ပါလီဇောပါဒီကနေ့မေလာနေ့ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့အန်ကအရေးပါတဲ့တော်ဟင်းတောင်ဗျူဟာကုန်းနဲ့ဆွေရှောင်းဗျူဟာကုန်းတွေကိုအေအေကတင်ပိုက်လိုက်ပြီးနာပခကိုမကွေးကရိခါလာဖြည့်တဲ့ကုန်းကားတွေကိုအာရခတက်တော်အေအေကဖျက်တောက်တားဆီးထားတဲ့သတင်းမင်းများမျိုးကိုစစ်ကောင်စီကလေရင်နဲ့ထက်မှန်ပုံကျခဲ့တဲ့တည်နေအပူချိန်မြေမှမှုတန်ကြောင့်ရခိုင်မှာစစ်ပေးဆောင်တဲ့ကြီးရွေတွေတည်ဆုံးတာတွေများပြားလာပြီးဖျားနာသူနဲ့အနာရောဂါဖြစ်ပေါ်မှုတိုးပွားလာနေတဲ့တည်အပါအဝင်ထူးခြားတဲ့တည်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အနောက်ပိုင်းတိုင်းစစ်ဌာနရှုအမ်းမြို့နီကအရေးပါတဲ့တော်ဟင်းတောင်ဗျူဟာကုန်းနဲ့ဆွေရှောင်းဗျူဟာကုန်းတို့ကိုအာရခတက်တော်အီအီကအပြင်းထန်ထိုးစစ်ဆင်ပြီးတဲ့နောက်တင်ပရရှိထားပြီလို့ဒေသခံသတင်းရင်းမြစ်တွေကနရီစရာကိုပြောကြပါတယ်စစ်ကောင်စီအင်အား300ဝန်းကျင်ရှိတဲ့ဆွေရှောင်းဗျူဟာကုန်းကိုဧပြီလ26ရက်နေ့မှာတင်ပိုက်လိုက်ပြီးအဲ့ဒီဗျူဟာကုန်းနဲ့ချောင်းတစ်ဖက်ခြားပြီးအင်အား600ဝန်းကျင်ရှိတဲ့တော်ဟင်းတောင်ဗျူဟာကုန်းကိုတော့ဧပြီလ28ရက်နေ့မှာအေအေကတင်ပိုက်လိုက်နိုင်တယ်လို့သူကပြောပါတယ်ဆွေရှောင်းဗျူဟာမှာအင်အားအနည်းဆုံး300ဝန်းကျင်လောက်ရှိနိုင်ပြီးစစ်တပ်ဘက်ကအတော်များများတည်ဆုံးတာတွေရှိခဲ့ကတော်ဟင်းတောင်ကိုလေဧပြီလ28ရက်နေ့မှာတင်ပိုက်လိုက်ပြီးအောက်ခြေမှာလေအမ်မျိုးဘက်ကိုထွက်ပြေးနေတဲ့စစ်သားနဲ့မိသားစုဝင်တွေ400လောက်အထိပိတ်မိနေတယ်လို့ဒေသခံသတင်းရင်းမြစ်ကပြောပါတယ်အဲ့ဒီဗျူဟာကုန်းနှစ်ခုကိုတင်ပိုက်ထားပြီးဆိုတဲ့ကိစ္စနဲ့ပတ်သက်လို့အာရခတက်တော်အေအေဘက်ကတော့တစုံတရာထုတ်ပြန်ထားတာတော့မရှိသေးပါဘူးမင်းများမျိုးမြေပုံကားလမ်းရေးအနောက်ဖက်စစ်ကောင်စီတပ်ရင်းဟောင်းတွေဖြစ်ကြတဲ့ခမရ309 380 51တပ်တွေကိုစစ်ကောင်စီကမနေ့ကမနေ့7နာရီခွဲလောက်မှာလေရင်နဲ့ဘုံလာကျေးသွားခဲ့တယ်လို့မြို့ခံတယောက်ကနရင်းစရာကိုပြောပါတယ်စစ်ကောင်စီတပ်ကသူတို့အသိမ်းခံလာရတဲ့စခန်းတွေမှာအေးအေးတပ်သားတွေရှိနေတယ်လို့ထင်ပြီးလေရင်နဲ့ဘုံသုံးလုံးချခဲ့တာဖြစ်ကအထိခိုက်တွေကိုတော့ဆက်လက်စုံစမ်းနေတယ်လို့သူကဆိုပါတယ်ဧပြီလ30ရက်နေ့မနေ့စီနိုင်လောက်ကလေစစ်ကောင်စီကဂျက်တိုက်လီနဲ့ဘုံလာကြီးခဲ့တဲ့အတွက်ကြောင့်စီဗီယွန်ဥဥတ္တမပန်းချန်နာနဲ့တပြည်ညိုရက်ွက်တွေမှာဘုံတွေကြားရောက်ခဲ့ပြီးတပြည်ညိုရက်ွက်ကနေငါးလုံးမိလောက်ခေကလူစေရောက်တဲ့မနေတန်းအားရသွားခဲ့တယ်လို့လည်းသိရပါတယ်။ဒါပြင်ဧပြီလ30ရက်နေ့မနေ့စီနိုင်ကျော်လောက်ကလေစစ်တွေမျိုးရေးတန့်ရင်အမတ်စနစ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကြောင့်မင်းပြမျိုးနေတမင်ချေရာကြီးရော်ကအမျိုးသားနှစ်ယောက်လေးဒဲဟာပြင်းထန်ရသွားခဲ့တယ်လို့လေဒေသခံတွေကပြောပါတယ်တိုက်ပွဲတွေကြောင့်မျိုးနေအများပြားကလူတွေနေအိမ်စွတ်ခေါ်ထွက်ပြေးနေကြရတဲ့ရခိုင်မှာအပူချိန်မြေမှမှုတန်ကြောင့်ကလေးငယ်တွေအပါအဝင်စစ်ပီးရှောင်တွေတက်ကြီးရွေဦးတွေတည်ဆုံးတာဖျားနာတာနဲ့အနာရောဂါဖြစ်ပေါ်တာတွေတိုးပေါ်လာနေတယ်လို့လေသိရပါတယ်အမ်မျိုးနေမှာတက်ကြီးရွေဦးတွေတည်ဆုံးမှုဟာအခုနှစ်ဧပြီလအတွင်းအရင်ကထက်တိတိတသာတိုးပွားလာပြီးအနာရောဂါဖြစ်ပွားသူဟာလူတရာမှာ80လောက်အထိရှိလာနေတယ်လို့ဒေသခံတွေကပြောပါရယ်အခုတလောတက်ကြီးပိုင်းတွေတည်ဆုံးတာတိတိတသာများလာနေပြီးပူလို့တည်တာလားအတိအကျမပြောနိုင်ပေမဲ့အရင်ကဆိုရွာရီမှာတလမာမာ4-5ယောက်တည်ဆုံးကြရာကနေအခု16ယောက်ထက်မနေတည်ဆုံးနေကြတယ်လို့အမ်းမြို့နေကလူမှုရေးလှုပ်ရှားသူကိုမျိုးလွင်ကပြောပါရယ်အမ်မြူနေကရေရင်းရေကန်တွေခန်းချောက်လာနေပြီးမတန်ရှင်းတဲ့ရေတွေကြောင့်အနာရောဂါဖြစ်ပေါ်တာတွေရှိနေတယ်လို့လေသူကဆိုပါတယ်အဲ့ဒီလိုပဲပြီးခဲ့တဲ့ဧပြီလ30ရက်နေ့ကကြောက်တော်မြူနေကဝါတောင်စစ်ပေးဆောင်စခန်းကလူငယ်တယောက်ဟာဝမ်းလျှောတာနဲ့အော့အန်တာတွေဖြစ်ပြီးအရေးပေါ်ဆေးကုသမှုခံယူခဲ့ရတယ်လို့ဝါတောင်စစ်ပေးဆောင်စခန်းကတာဝန်ရှိသူတယောက်ကပြောပါတယ်ကြောက်တော်မြူနေကဝါတောင်စစ်ပေးဆောင်စခန်းမှာလူဦးရေ363ယောက်ရှိပြီးကလေးငယ်တွေနဲ့အမျိုးသမီးတွေဖျားနာတာတွေရှိနေတယ်လို့လေသူမကဆက်ပြောပါတယ်ရခိုင်ပြည်နယ်ကအမ်းမြို့နယ်ဟာအပူချိန်အမြင့်ဆုံးမြို့တွေစီးရင်မှာပါဝင်ခဲ့ပြီးအပူချိန်58ဒီဂရီစင်တီဂရိတ်အထိမြင့်တက်ခဲ့တာကြောင့်နာမကျန်းဖြစ်မှုတွေတည်ဆုံးမှုတွေရှိလာနေတယ်လို့လေဆိုပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေတင်ဆက်ပေးတော့ပါမယ်စကိုင်းတိုင်းဒီပင်းမျိုးနဲ့မွန်ရွာမျိုးတွေမှာမေလာတရနေ့ညနေပိုင်းကမိုးတက်လေပြင်းတိုက်ခတ်ခဲ့လို့နေအိမ်တွေစစ်ဆောင်တေးတွေနဲ့တာသနိကအဆောက်အဦတွေပြိုကျလေးပြိုပျက်စီးခဲ့တယ်လို့ဒ
ဒီပင်းကဆစ်ချောင်ကူညီထောက်ပံ့ရေးအဖွဲ့ကမနေ့ကထုတ်ပြန်ထားပါတယ်။ညနေပိုင်းကရုတ်တရက်၄ပြင်းတွေတိုက်ခတ်ပြီးမိုးသီးတွေကြွေကြလာတာကြောင့်ဒီပင်းမြို့နယ်ကိုင်းကံကြီးရွာကဖျားထီတော်ဖုံးတော်ကြီးကြောင့်ကျောင်းဆောင်တွေအပါအဝင်တရွာလုံးနီးပါးကနေအိမ်တွေထိခိုက်ပျက်စီးခဲ့တယ်လို့ဒီပင်းကဆစ်ချောင်ကူညီထောက်ပံ့ရေးအဖွဲ့ကဓာတ်ပုံမှတ်တမ်းတွေထုတ်ပြန်ခဲ့ပါတယ်။
ထီတော်တွေကျူးကြတာနဲ့တေးတွေပြိုကြတာတွေဖြစ်ခဲ့ပြီးမုံရွာမြို့စားလင်းကြီးမြို့နယ်တွေမှာလေလေပြင်းတိုက်ခတ်ခဲ့တာကြောင့်ဘာသာရေးအဆောက်အဦတွေအပါအဝင်နေအိမ်တွေပျက်စီးသွားခဲ့တယ်လို့ဒေသရင်းသတင်းတွေကဆိုပါတယ်။ဒါအပြင်စားလင်းကြီးမြို့နယ်မြောက်ပင်ကြီးကျေးရွာအုပ်စုမှာလေလေပြင်းကြောင့်နေအိမ်၄၀လောက်နဲ့စစ်ဘေးဒုက္ခသည်တွေရေတေးအိမ်၄၀လောက်ပျက်စီးသွားခဲ့တယ်လို့လည်းသိရပါတယ်။မေလ၃ရက်နေ့ကနေ၅ရက်နေ့အတွင်းစကိုင်းတိုင်းအပါအဝင်တိုင်းနယ်ပြည်နယ်အတော်များများမှာအချိန်ခါမဟုတ်မိုးရွာနိုင်ပြီးမိုးတိမ်အားကောင်းတဲ့ဒေသတွေမှာလေပြင်းတိုက်ခတ်နိုင်တယ်လို့စစ်ကောင်စီမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကဧပြီလ29ရက်နေ့မှာသတိပေးချက်ထုတ်ပြန်ထားပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့ BNN နိုင်ငံတောင်ပိုင်းဒေါင်တိုင်းပြည်တွေကရေအန်ကြီးတစ်ခုမှာထောင်ပေါင်းရှိတဲ့ငါးတွေအမြောင်များတည်ဆုံနေတာကိုတွေ့မြင်ခဲ့ရပါတယ်။ဒါဟာအင်မတန်ပြင်းထန်တဲ့အပူလိုင်းကြောင့်ဖြစ်တယ်လို့ရီအိုင်ကိုစနစ်တကျမထိန်သိမ်းတာကြောင့်ဖြစ်တယ်လို့ဒေသခံတွေနဲ့မီဒီယာတွေကဆိုပါတယ်။ဘီအန်အန်နိုင်ငံတောင်ပိုင်းနဲ့အလီပိုင်းဒေသတွေဟာတခြားသောအရှိတောင်အာရှနိုင်ငံတွေလိုပဲအခုရက်ပိုင်းမှာကြောက်မဲ့ဖွေအပူဒဏ်ကိုခံစားနေရပါတယ်။ဆောင်းမီရီအိုင်မှာရေခမ်းသွားလို့ငါးတွေအလုံးတည်ဆုံပြီးဆေးရက်အတွင်းငါးပုတ်နဲ့တွေမခံနိုင်အောင်ဖြစ်ခဲ့ပါတယ်လို့ထရွန်ဘောခရိုင်ဒေသခံတယောက်ကပြောပါတယ်။တည်င်းတပ်ပုံတွေထဲမှာဒေသခံတွေဟာဆောင်မီရီအိုင်တစ်ခုလုံးဖုံလွန်ထားတဲ့ငါးတီတွေအကြားလှေလောသွားနေကြတာမြင်တွေ့ရပါတယ်။ဗီဒီယိုရဲ့အဆိုအရဒီဒီတမှာမိုးမလျော်တာအတော်ကြာနေပြီးရီအိုင်ထဲမှာရေခမ်းခြောက်လာလို့ငါးတွေဟာအသက်မရှင်နိုင်တော့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။နရီဇရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အကျဉ်းစုအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။